ားလုံးမင်္ဂလာပါဗျ Mind Tech မြန်မာရဲ့ကျွမ်းနေဆက်ရှင်ကန်နာဖတ်စရီယာနေပြီးပြန်လဲကြိုးစားလိုက်ပါတယ်ဆိုတော့ကျွန်တော်တို့ Mind Tech ကိုမေးထားတဲ့မေးခွန်းလေးတချို့ရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီဗီဒီယိုလေးမှာပြန်ပြီးတော့ဖြေကြားပေးသွားမှာဖြစ်ပါတယ်ပထမအဆုံးမေးခွန်းကတော့ Realme 3 Pro နဲ့ Realme 8 နဲ့ဘယ်ဖုန်းပို့ပြီးတော့ရွေးချယ်တယ်လဲသိကြပါတယ် Realme 8ကတော့ရွေးချယ်ဖို့အကောင်းဆုံးဖုန်းလို့ကျွန်တော်အနေနဲ့သတ်မှတ်ပေးမယ်ဘာကြောင့်လဲကျော်ဒီနှလုံးရဲ့ fingerprint မှာဆိုရင် Realme 3 Pro ကအနောက်က rear mounted ကြီးဒါပေမဲ့အဲ့ချိန်မှာ Realme 8ကတော့ Android display fingerprint ရမယ်။နောက်ဗျာ selfie camera မှာဆိုရင်ဟိုကောင် wallet drop notch ပါတယ် Realme 3 Pro Realme 8ကကြတော့ pop up selfie camera နဲ့ပါ။ဆိုတော့ကျွန်တော်တို့ screen ကို full view အနေနဲ့အကျယ်ကြီးမြင်ရမှာပါ။နောက် display ဘက်သွားမယ်ဆိုရင် Realme 3 Pro IPS LCD display နဲ့လာတယ်။ Realme 8ကတော့ AMOLED display ပါ။ကျော်တင်ကြတော့ AMOLED display ရော IPS LCD display ရောပို့ပြီးတော့ကောင်းပါပါ SoC တို့တော့အားသွင်းတဲ့ခါမှာမြန်တဲ့စနစ်တွေပါလာတာနှစ်ကောင်စလုံးကတူတူပဲ Snapdragon ဆိုရင်လည်း 710 ချင်းတူတူပဲ 10 nanometer chipset full chip ဆိုရင် 3.0 ပါကျော်ကျွန်တော်ရဲ့အမြင်နဲ့မကောက်ဘူးတခြားသိတဲ့တွေလည်းသိလိမ့်မယ် Realme 8ကတော့ပို့ပြီးတော့တာမယ်ဒါပေမဲ့ဒီညမှာတခုရှိတာ Realme 8ကကျွန်တော်မြန်မာနိုင်ငံကိုဝင်လာမလားမဝင်လားဆိုရင်မေးကုန်ပါကျွန်တော်ကြားသိတာရဲ့တင်တခုရပါတော့ဘယ်သူမှတော့ပြန်ပြီးတော့တောင်းပြပါနဲ့ Realme 8ကကျွန်တော်မြန်မာနိုင်ငံကိုဝင်မှုအခွင့်အလမ်းတော်တော်လေးကိုနည်းပါပါတယ်ဝင်ကောင်းလဲဝင်လာနိုင်တယ်ဝင်လာနိုင်အောင်မှကျွန်တော် China Road နဲ့ရပါပါ Global Road နဲ့မဟုတ်ဘူးအဲ့တော့မှကျွန်တော်အနေနဲ့နည်းနည်းလေးတော့စဉ်းစားရပါလိမ့်မယ်နောက်မေကွန်တကောတော့နှစ်သိန်းနဲ့ဝင်ရင် smartphone မှာဘယ်ဖုန်းပို့ပြီးတော့ရွေးချယ်တယ်လဲသိကြပါတယ်နှစ်သိန်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ဆရာကြီး Xiaomi Redmi ကိုဆရာတင်ရလိမ့်မယ် Redmi 7မှာ Redmi 7ကတော့နှစ်သိန်းနဲ့ဖုန်းဝင်ချင်မှာတော့ကျွန်တော်အနေနဲ့ပို့ပြီးတော့ recommend ပေးရယ်Xiaomi မကြိုက်ဘူးဆိုရင်တော့တခြား smartphone တွေနဲ့ Samsung Galaxy A10 ရှိမယ်။ဒါမှမဟုတ်နည်းနည်းလေးစိုက်ပြီး A20 ရွေးလို့ရမယ်။ Oppo A5 ရှိမယ်။ Realme ရဲ့နောက်ဆုံးထွက်လာတဲ့ Realme C2 ရှိပါမယ်။အဲ့ကောင်တော့ Best Flagship Buyer တတကာဆိုပြီးပြောနေတယ်။ကျွန်တော်အနေနဲ့ဆိုရင်တော့ Xiaomi မကြိုက်ဘူးဆိုရင် Samsung Galaxy A20 ကိုနည်းနည်းလေးပတ်စံလိုက်ပြီးတော့ထပ်ပြီးဝယ်စီခြင်းနဲ့ Type-C နဲ့ရမယ်။ Display လည်း AMOLED နဲ့ပါ။အကယ်၍ကဘယ် brand မှမရွေးဘူး။နှစ်သိန်းနီးပါးကိုလိုချင်တယ်။ Fingerprint နဲ့လိုချင်တယ်။တခြား smartphone တွေလည်းပို့ပြီးတဲ့ specification တားခြင်းနဲ့ Snapdragon 632သိကြပါတယ် Redmi 7 မှာရွေးရမှာပါနောက်ဆုံးအနေနဲ့ကတော့ Samsung Galaxy smartphone brand တွေထဲမှာ၄သိန်းဝန်းကျင် smartphone တွေဘယ်ဟာကိုပို့ပြီးတော့ရွေးချယ်တယ်လဲ Samsung အနေနဲ့က revolution တစ်ခုအနေနဲ့ပေါ့ Samsung Galaxy A10 A20 A30 A40 ကတော့ကျွန်တော်မြန်မာနိုင်ငံဝင်ခဲ့ဦး A50 ဝင်တယ် A50 ကိုမှ၄သိန်းနဲ့၅သိန်းဆိုပြီးတော့ brand နှစ်မျိုးခွဲထားတယ် model နှစ်မျိုးပေါ့အစ်စစ်ကျွန်တော်မြန်မာနိုင်ငံကိုဝင် A70 ရမယ်နောက်ပိုင်းထွက်လာမယ် AD ရပါမယ်ဆိုတော့အဲ့ဈေးနှုန်း level တွေမှာ3သိန်းကျော်ရှိရယ်2သိန်းကျော်ရှိရယ်3သိန်းကျော်ရှိရယ်4သိန်းကျော်ရှိရယ်4သိန်းကျော်5သိန်းကျော်မှာကျွန်တော်ခုနပြောခဲ့တဲ့ Samsung Galaxy A50 ပါ A50 4သိန်းကျော်ဆိုရင် Instagram display fingerprint နဲ့ရလိမ့်မယ်ဆိုပြတေချာတာတော့4သိန်းကျော်ဆိုရင်တော့ကျွန်တော်အနေနဲ့ A50 ကနေပြေးမလို့ဘူးနည်းနည်းလေးထပ်ပြီးတော့စိုက်နိုင်တော့ RAM 6 120GB ဖြစ်တဲ့ A50 နောက်ထပ် version တစ်မျိုးကိုရမှာပါတော့ 25MP main camera ရမယ်ကျွန်တော်စမ်းသုံးကြတော့သူ့ရဲ့ 25 တခြား 48MP level တော့မရှိမဲ့တော်တော်လေးဒီဒီကြတယ်။နောက် battery 4000သူ့မှာပါလာတဲ့ display 6.4 inches display တော်တော်ကြီးကိုကျယ်တယ်။အဲ့ပုံမှာဒီကောင် super AMOLED display ပါ။တော်တော်ကြီးကိုကြည့်လို့ကောင်းပါတယ်။ 1080p plus display နဲ့ရမယ်။ဆိုတော့ဗျာတေချာတော့ display battery ဆိုရင်တော့ Samsung Galaxy A50 ရဲ့ဒီ version 1 4သိန်းနဲ့ဒါမှမဟုတ် 5 သိန်းနဲ့တော့မလွတ်သင့်ဘူး။ဆိုတော့ battery ဘိုင်းနဲ့ display ဘိုင်းကိုသဘောကျရဆိုတော့ Samsung Galaxy A50 ရဲ့ version 1 နဲ့ version 2RAM 64 နဲ့ RAM 6 120GB ကတော့လက်လွတ်တင်တဲ့ဖုန်းလို့မဟုတ်ဘူးလို့ကျွန်တော်အနေနဲ့အကြံပေးနေတယ်ပဲညီကုန်းချက်လိုက်ပါတယ်အားလုံးကျေးဇူးပါတယ်ဗျ